ပခုတ်ကူမြို့နယ်ကရေပဲချောင်ပြည်သူတွေမှာအခုညီရွေးလိုအပ်နေပါတယ်ဦးမြင့်နိုင်သတင်းပေးပို့ထားပါတယ်ရှင် အေရော်ရီမြေမြင့်တက်လာတာကြောင့်ရေပေးဆောင်နေတဲ့စခန်းအဖြစ်ပခုတ်ကူမြို့ပေါ်မှာစခန်း6နေရာရှိပြီးဒီရေပေးဆောင်ပြည်သူတွေကိုကျွေးမွေးဖို့အစအစာလိုအပ်မှုတွေရှိနေတာပါကျွန်တော်တို့လောလောဆယ်လူခန်းနေတဲ့ပုံကြတော့ကျွန်တော်တို့ရဲ့20ရာပတ်သက်ရာတကယ်ချင်းအတိုင်းဝိုင်းလေးတွေတော့မိတ်ဆွေတွေအဲ့လိုမျိုးစီကိုလှန်ကာမှဟိုအကူအညီတောင်းပြီးကာမှလူခန်းပြီးကာမှကျွန်တော်တို့ဒီမှာတစ်ခေါက်
ဒီပြေဆောင်စခန်းတွေထဲမှာဝခုတ်မြို့အမှတ်၄ရပ်ကွက်ကရွှေသိန်းတော်ဓမ္မရေတာကအကြီးဆုံးဖြစ်ပြီးလူဦးရေအများဆုံးလည်းဖြစ်ပါတယ်။လူဦးရေ1000ကျော်အတွက်ထမင်းတစ်နက်ကို5သိန်းကျော်လောက်ရှိတယ်လို့ကိုကြီးနေသူတဦးကပြောပါတယ်။ဒီကကျွန်းပကာရောဒီမြို့ရေဝရပ်ကွက်တရားရောလူရေပေါင်း1000နဲ့မှ94ဦးရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကပြုံးမပုံကြစီက5သိန်းခန့်ကုန်ကြပါတယ်ဗျတစ်နက်ကအဲ့တော့တစ်နေ့ကို2နက်ကျွေးမယ်ဆိုရင်10သိန်းခန့်ကုန်ကြပါတယ်ဗျအဲ့တော့ကျွန်တော်တို့အလူရှင်နေအနေနဲ့ဒီ5သိန်းအပြည့်မလူနိုင်အောင်မှကိုလူနိုင်သလောက်3သိန်း2သိန်း3သိန်းအဲ့လိုမျိုးလားစုလူမယ်ဆိုလို့ရှိရင်ဒီရေဝေးဆောင်စခန်းအတွက်အကူအညီတွေအများကြီးရမှာပါနောက်ထပ်လည်းသူတို့ကဆက်ပြီးတော့ရေကျသွားတော့လည်းပဲနေရာထိုင်ခင်းတွေမကောင်းသေးတဲ့အတွက်ဆက်နေကြရင်ကျွန်တော်တို့အနေနဲ့ဒီမှာအကူအညီတွေအများကြီးလိုနေမှာပါပခုတ်ကူမျိုးရေးပေးဆောင်ပြည်သူတွေကိုပခုတ်ကူမျိုးနဲ့လူမှုကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနကသိန်း290ကျော်လူရမ်းမှုတွေရှိခဲ့ပြီးပခုတ်ကူတနယ်လုံးရေးပေးဆောင်စခန်း43ခုမှာလူဦးရေ4000ကျော်ရေးပေးဆောင်နေရတယ်လို့သိရပါတယ်။အေယော်ရီမြေအရအခုဩဂုတ်လ5ရက်နေ့တိုင်းဖွာချက်အရပခုတ်ကူမျိုးမှာအနည်းငယ်ကျသွားပေမဲ့စိုးရိမ်ရေမက်အထက်မှာရှိနေသေးတယ်လို့သိရပါတယ်။ကျွန်တော်မျက်နှာပြေးပို့ထားတာပါ။